ဒီတို့များရှင်အခုသတင်းတင်ဆက်မှုက9ရက်8လ2024မနက်10နာရီ47မိနစ်မှာတင်ဆက်တာဖြစ်ပါရှင်မနေ့ကဆို12နာရီတင်ဆက်တဲ့ချိန်မှာကျမတို့ရာမခဟာခုခံတိုက်ခိုက်နေဆဲပါပဲမနေ့ကတနေ့လုံးကျမစစ်တပ်ရဲ့လိုက်ဖက်တယ်ပေါ့နော်ကျမတော်တော်နေလို့မကောင်းအောင်ရှင်တိလားလူကငိုချင်းနေအခုတော့မှလေတနေ့လုံးပေါ့အဲ့လိုခံစားချက်ကြီးနဲ့နေနေရဒီနေ့မနေ့ကျတော့အတီးပြုတ်ခဲ့ရတယ်ကျမတို့ရာမခကျမတို့ဆုတောင်းတယ်လို့မျိုးအောင်မြင်မှုမရခဲ့ပါဘူးရှင်အရေးနေခဲ့ရပါတယ်ဒီနေ့မှာတစ်ခုပြောချင်တာကရမခကြီးကြာသွားပြီဒါဝင်ခံစားမှာဆိုပြီးတော့ကို့လူအချင်းချင်းပြန်ပြီးထိုးနှက်နေတဲ့သူကိုကျွန်မပြောချင်တာပေါ့နော်ရှင်တို့ပြောသလိုရမခကြီးကကြာသွားပါပြီဆိုပြီးတော့ပစုံပြောက်ကဖြစ်စေဝင်ခံလိုက်ပါပြီတဲ့ဘာမှဆက်မလုပ်ပဲနေလို့ရတဲ့ကိစ္စလားပြောရမယ်ဆိုရင်စိုးရပိုင်းနေနေရလဲကြာပြီဆိုပြီးတော့ဝင်ခံလိုက်မယ်ဆိုရင်ဘာမှဆက်လုပ်လို့မရတော့ဘူးလေဘာမှလည်းပြန်တိုက်လို့မရတော့သလိုဒါကြီးတစ်ခုလုံးလက်လွတ်လိုက်ရမှာအဲ့လိုအချိန်ကျရင်လာရှိုးမှာရှိရတဲ့သူတွေကအိမ်ပြန်လို့မရတော့ဘူးရှင်သိလားဖြစ်စင်တွေကအများကြီးစကလုံးလေးတစ်ခုနောက်မှာဖြစ်လာမဲ့ကိစ္စတွေကအများကြီးရှင်။ဒါကြောင့်တက်မတော်အနေနဲ့ကလည်းမနက်ကဘိုးချုပ်အနေနဲ့သတင်းထုတ်ပြန်သွားရပေါ့နော်။သူ့ရဲ့ထုတ်ပြန်ချက်ဟာတက်မတော်ရဲ့သဘောထားပါပဲ။ဆမခါရေးနေခဲ့ရတယ်။အရာရှိကြီးအချို့အဖမ်းခံရတယ်။မှန်တယ်။ဒါပေမဲ့ဒီစစ်တပ်ရုံးထဲမှာလက်ရှိချိန်ထိကိုခုခံကာကွယ်နေသေးတဲ့တက်မတော်သားတွေရှိနေသေးတယ်။သူတို့ဘက်ကကျမတို့စဉ်းစားရမယ်။ဒီစစ်ပွဲကိုကျမတို့နိုင်အောင်ပြန်တိုက်ရအောင်မယ်။စစ်ကူတွေလွတ်ဖို့လည်းကျမတို့ကြိုးစားရအောင်မယ်။အများကြီးအများကြီးလှုပ်ရှားရှိသေးတယ်။ဒါကြောင့်လုတ်เสียရှိတာတွေဆက်လက်လုတ်ဆောင်သွားမယ်ဆိုပြီးကျမတို့ကတိပြုသွားပါတယ်ရှင်။ဒါဟာတက်မတော်သားတွေအနေနဲ့ဆက်လက်လုတ်ဆောင်အောင်မယ်ကိစ္စတွေအများကြီးရှိနေသေးရဲ့ဆိုတာကိုပြပါတယ်။ဒီချိန်မှာတစ်ဖက်ကရန်သူတွေရဲ့ထိုးနှက်တိုက်ခိုက်မှုတွေကျမတို့ဗပောင်းဆောင်ကနေခံနေရတယ်။ကျမတို့ဆိုရင်ဒါမီဒီယာစစ်ပွဲကိုဆင်ရဲနေတဲ့သူတွေမြန်မာနိုင်ငံကစစ်ပွဲတစ်ခုလည်းကြုံနေရတာမဟုတ်ဘူးနော်။ဗပောင်းဆောင်စစ်ပွဲတွေရင်ဆိုင်နေရတာ။စီးရေးစစ်ပွဲ၊မီဒီယာစစ်ပွဲ၊ရင်ကျင်းမှုစစ်ပွဲ၊လူမျိုးရေးစစ်ပွဲအများကြီးအများကြီးအဲ့လိုစစ်မြေပြင်တွေအများကြီးဖွင့်လာတဲ့အခြေအနေမှာကျမတို့ကလည်းစစ်မြေပြင်တခုမှတိုက်နေရတဲ့သူတွေပဲ။အခုဆိုရင်ကျမတို့ဘက်တော်သားတွေဆိုရင်ဟိုဘက်အဖွဲ့ရဲ့အဆက်ခွဲခြင်းကိုခံနေရတယ်။ကျမတို့ရုပ်တံဖိုင်ကိုယူတင်ပြီးတော့လှောင်ပြောင်နေကြတယ်။ဒါတွေကျမတို့ရှင်ဆိုင်နေရတယ်။မြန်မာနိုင်ငံရဲ့အခြေအနေကိုကြည့်ပါ။တက်တော်အနေနဲ့တချို့နေရာတွေမှာဆစ်ရှုံးနေရဆိုပေမဲ့တချို့နေရာတွေမှာအနိုင်မရရှိပဲနေခဲ့လို့လားရှင်။ကင်းပြင်းနေ၊ကွင်းနေဆိုလဲဟိုတလောကထားကြရတယ်။ပိုက်တီးလိုက်တာပဲ။အဲ့လိုအောင်မြင်မှုကိုလည်းရှိခဲ့တာပဲမလား။ပြီးတော့အခုစစ်ပွဲကမပြီးသေးပါဘူးနော်။သိလား။ရမခိုင်ကြာသွားပါပြီဆိုပြီးအားလုံးကဝန်ခံလိုက်မယ်ဆိုပြီးသွားမှာ။အားလုံးကဒီဟာကိုပြစ်ပယ်လိုက်ပြီဆိုတဲ့သဘောပဲ။သိလား။အခုချိန်ကြီးလူတွေကဝင်မခံဘူးလက်မခံဘူးဆိုတာကစက်တိုက်ရအောင်မှာမို့လို့ဒါကိုအဖြေအနေနဲ့မထုတ်သေးတာရှင့်အဲ့တော့အတင်းဝင်ခံခိုင်းနေရဆိုတာကရှင်တို့ကဘယ်ဘက်ကနေရတယ်လဲဆိုတာတစ်ချက်လောက်စဉ်းစားကြည့်ပါအောင်ရှင်ပို့ပြီးကောင်းတဲ့နီလန်းတစ်ခုကျမတို့စဉ်းစားရမယ်ဒါဟာစစ်ဘက်ဆိုင်ရာလူတွေရောကျမတို့အရက်ဘက်ဆိုင်ရာလူတွေရောအားလုံးစင်ကြင်ရမယ်ကိစ္စငါတို့မှားသွားခဲ့တာလားငါတို့ဘယ်နာမှားလဲငါတို့ဒါကိုပြုတ်ပြရမယ်သတင်းပေးရနေရမှာဆိုလဲငါတို့ဘာလို့လိုအပ်သွားလဲငါတို့သတင်းလိုက်တဲ့နေရမှာဘာလို့လိုအပ်သွားလဲဒါတွေကိုကျမတို့ပြန်ပြီးပြုတ်ပြရမယ်စစ်ဘက်ဆိုင်ရာဆိုလဲဒီလိုပဲသူတို့ချမှတ်တဲ့နီလန်းနဲ့မှန်းရက်လားငါတို့စစ်ရှုံးတာဘာကြောက်လဲစစ်ရှုံးနေဆိုတာလောလောဆယ်မှာရှုံးနေနေရေးနေနေပေါ့ရှင်မြန်မာစကားအရန်ခုံအားကြည့်ရနော်အရန်လဲမာယာများတယ်ဒါကြောင့်ကျမတို့ကချုပ်စကားတွေမပြောတာစစ်ရှုံးတာဘောမလေးအခုချိန်ကြီးဝင်မခံဘူးလက်မခံဘူးဆိုတဲ့စကားမျိုးတွေနဲ့ကို့လူအချင်းချင်းမထိုးနှက်ပါနဲ့ရှင်စစ်ရှုံးသွားပြီလို့လက်ခံလိုက်ပြီဆိုရင်စစ်ကဆက်တိုက်လို့မရတော့ရှင်အဲ့ဒီပြည်နယ်တစ်ခုလုံးလက်လွတ်လိုက်ရမှာဒါဆိုရင်အဲ့ဒီပြည်နယ်မှာအိမ်ပြန်ရမဲ့သူတွေဘယ်သူမှအိမ်မပြန်နိုင်တော့ဘူးငါတို့မရှုံးသေးဘူးငါတို့ဆက်တိုက်အောင်မယ်ဆိုရင်အရှင်ဦးဆုံးအရှိရနဲ့အသေးခံပြီးတိုက်ရမှာတက်မတော်သားတွေပြီးတော့ကျမတို့ထက်ကြည့်ရမယ့်ညံတာအဲ့ဒီတက်မတော်သားတွေမိသားစုတွေသူတို့ရှင်နေဘယ်လောက်ထိပူလောင်နေမလဲဆိုတာရှင်တို့ကိုချင်းစာကြည့်ပြီးတော့အဲ့ဒီဒေတာတွေမှာအခြေချနေထိုင်ပြီးတော့အခုချိန်မှာစစ်ဘေးဒုက္ခတွေဖြစ်နေတဲ့ပြည်သူတွေပြီးတော့အဲ့ဒီဒေတာတွေမှာလက်ရှိကိုကြံခဲ့ပြီးတော့ဘုကောင်နဲ့အခုဆိုလူသစ်စုဆောင်နေတဲ့အဲ့ဒီလာရှုပ်ဘက်တွေမှာကြံတဲ့ပြည်သူတွေကိုဆိုအတင်းစစ်တိုက်ခိုင်းတာလုပ်နေပြီးတော့သူတို့အခုချိန်မှာ PDF နဲ့သူတို့နဲ့ပူပေါင်းပြီးတိုက်နေတာမောင်ဆောင်ခရွက်ကောင်တင်ထားတယ်သူတို့ဘက်ကဘာလို့ဘလို့ပိတ်ဆက်နေရလဲဆိုတာတင်ထားတယ်အညာဘက်တွေမှာဆိုရင်အတင်းကိုလူသစ်စုဆောင်ပြီးတော့အဲ့ဒီစစ်မင်းပြင်းကိုပို့နေကိစ္စတွေအများကြီးရှိတယ်။အဲ့ဒါတွေကကျမတို့ရှာခွေတက်ဆက်ရအောင်မယ်။ဒီလိုလုပ်ငန်းရှင်တွေအများကြီးလုပ်အောင်မှာကျမတို့စစ်ဘက်ဆိုင်ရာလုပ်ငန်းတွေလည်းဒီလိုပဲ။သူတို့စစ်တိုက်ဖို့အတွက်ကိုသူတို့မှားတဲ့အကွက်တွေသူတို့ပြန်ကြည့်ရမယ်။အကုန်လုပ်ရမှာ။ဂျာလူပြောင်းလဲရဲ့လုံးတဲ့လုပ်ရမှာပဲ။လုံလဲလုံနေတယ်။အားလုံးကအတူတူပါ။မြန်မာနိုင်ငံတနင်္ဂနွေနေ့မှာအတူတူနေနေကြတာပါ။နိုင်ငံသားမှနေပြီးတော့အချောင်ရဲ့လူတွေနဲ့တော့တန်းတန်းနဲ့ပထားနေပါရှင်။ဒီကောင်တွေလေးတန်းအတိုင်းလာပြီးတော့ကျမတို့အချင်းချင်းရင်ဝါကိုစောက်တန်တာမျိုးတော့မလုပ်ပါနဲ့ပါရှင်။ကျမအဲ့ဒါကိုပြောချင်တာပါနော်။လက်ရှိမှာအရေးနိုင်နေရဲဆိုတဲ့ကိစ္စရဟာတကယ်မှန်တရားပါ။ဒါဝင်မခံစားကြောင်းလည်းမရှိပါဘူးဒါပေမဲ့ရာမခဟာအဆုံးတန်ကြာဆုံးသေးရမဟုတ်ဘူးကျမတို့စစ်ဆက်တိုက်ရအောင်မယ်ဒီအတွက်လုပ်ငန်းရှင်တွေအများကြီးဆက်လုပ်အောင်မယ်ဒါကိုကျမအနေနဲ့ပြည်သူလူထုအသိပေးကြပါတယ်ကျမတို့စိတ်တက်ကြနေလဲဒီကိစ္စကြီးကပြောင်းလဲတော့မှာမဟုတ်ဘူးရှင်သိလားဒီတော့ကျမတို့အနေနဲ့ကအခုချိန်မှာလောက်ဆက်ရှိရဆက်လုပ်မယ်ကျမတို့အရေးနိုင်နေမှန်တယ်ဒါကိုလက်ခံနေအရေးပြန်ကောင်းအောင်ကျမတို့ဒီနယ်မျိုးပြန်ရနိုင်အောင်တက်မတော့အနိုင်ရရှိအောင်ကျမတို့ကုနိုင်တာမှမြတ်ကုပဲရနိုင်တဲ့သတင်းမှန်များပေးမယ်ဒါပါပဲကျမတို့ဆက်လက်လောက်ဆောင်မယ်လုပ်ငန်းရှင်ကဒါပဲ